Huawei ကနေပြီးတော့အသစ်ဝင်ရောက်လာတဲ့ Nova series ကဈေးသက်သာဆုံးဖြစ်တဲ့ Nova Y61 လေးကို unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ်။ Huawei Nova Y61 ပါကျွန်တော်ဒါကတော့ blue ပေါ့နော်သူကအရောင်၃ရောင်ထွက်တယ် blue ရယ် black ရယ် mint green ပေါ့နော်အစိမ်းရောင်ရယ်ဆိုအရောင်၃ရောင်ထွက်တယ်ပြီးမှသေးသေးကြည့်မယ်ဘာတွေပါတော့ယဉ်ကြည့်အောင်user guide ပါမယ် warranty cap ပါမယ် 0.9 လောက်အထူရှိတဲ့ silicone ပါမယ်Type C ကျူပါမယ်နောက်ပြီးတော့ 22.5 watt Huawei Super Chat ခေါင်းပါမယ်အဲ့တော့တကယ်လို့ကိုက Y61 ကိုဝယ်မယ်ဟဲ့ဆိုရင်အာသွင်းကြိုအာသွင်းခေါင်းဖုန်းရဲ့နောက်ဒီ cover case လေးပါမယ်ပေါ့နော်ဒီကောင်တော့ 0.9 လောက်အထူရှိပါတယ် Huawei Nova Y61 ရဲ့အသားအနာလေးပါ back cover ကသူတို့ website မှာကြီးညာထားတဲ့ Star FS ဆိုပြီးတော့ကျေမှုံလေးဖြစ်အောင်လက်လေးထည့်ပေးထားတယ်နောက်ပြီးတော့ camera ကတော့ 50 megapixel main camera 2 megapixel depth sensor ရဲ့ macro camera လေးရဲ့ပါပါတယ် camera ဘိုင်းကြီးကကျွန်တော်တို့အရန်ထွက်တယ်လို့တော့မထင်ရဘူးဖုန်းက 9000 mAh battery ကိုနည်းနည်းထူတယ်လို့တော့ထင်ရတယ်ပေါ့နော်နည်းနည်းထူကျင်တယ်ပေါ့လောတဲ့ကျွန်တော်တို့ဟိုစမ်းခဲ့တဲ့ဖုန်းတွေတော်တော်များဒီကြားထဲမှာဆိုသူက 8.95 ဆိုတော့ 9mm လောက်တော့ရှိတယ်နောက်ဒီမှာကျွန်တော် volume up down power button မှာ fingerprint တစ်ခါတည်းပါမယ်အောက်ဘက်မှာတော့ 3.5mm audio jack ရဲ့Type C ပေါ်ရေနောက်ဒီမှာ mic board တစ်ခုပါမယ်နောက်ပြီးရင်ဒီမှာကျွန်တော်တို့ scene injector ပေါ်လေးပါပါတယ်နောက်ရှေ့ရ screen ကတော့ 6.5 inch ပဲဒီဈေးနှုန်း 3,9800 မှာကျွန်တော်တို့ notch နဲ့ပဲသုံးရမယ်ဒါဈေးသက်သာဆုံးဖုန်းတစ်လုံးနဲ့အညီပေါ့အဓိကဒီဖုန်းရဲ့အားသာချက်ကကျွန်တော် RAM 664နဲ့အသုံးပြုနိုင်မှာဖြစ်ပါတယ် battery 9000 mAh ကိုမှ22.5 watt quick charging ပါတာလေကောင်းတဲ့အချက်တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုဒါမြင်တွေ့နေရတာတော့ Nova Y61 လေးပေါ့နော် power တော့ပွင့်လာပြီအဲ့တော့အရင်ဆုံးသူ့ရဲ့ကျွန်တော်တို့ display အနေအထားကိုပြောရမယ်ဟေ့ဆိုရင် display က 720p ပေါ့နော် HD+ resolution ကိုပဲကျွန်တော်တို့ကြည့်ရှုခံစားရနိုင်မှာဖြစ်တဲ့ notch ပါတယ်ဈေးသက်သာတဲ့ဖုန်းတွေနဲ့အညီပေါ့နော်ချင်းကြီးကတော့နည်းနည်းထူတယ် screen display ကိုပဲပြန်ပြီးပြောရမယ်ဟေ့ဆိုရင်သူက refresh rate ဘာညာဒီမှာမပါဘူးပေါ့နော်ဒီကောင်ကကျွန်တော် 16Hz refresh rate နဲ့ပဲအသုံးပြုနိုင်မှာဖြစ်တယ် Huawei ဖြစ်တဲ့အညီ Google service တော့ပါလာမှာမဟုတ်ဘဲနဲ့ Huawei ကနေ application တွေ down ချင်တဲ့ဟေ့ဆိုရင်တော့ဒီ app gallery ကလည်း down လုပ်ရမယ်နောက် paddle search ကနေလည်းရှာလို့ရမယ်ပေါ့လောလောဆယ်တော့ကျွန်တော်လိုချင်တဲ့ဟာလေးတွေသူ့ OR ထဲမှာရှိလားရှာကြည့်လိုက်အောင်မယ်လောလောဆယ်အဓိကကျွန်တော် CPU တစ်ချက်ကြည့်ချင်တယ်ပေါ့နော် key in 910လားအဲ့ဒါလေးတော့ကျွန်တော်ကြည့်ချင်တယ် device info မှာတော့တစ်ချက်ထောင်းကြည့်အောင်အဲ့တော့ကျွန်တော်တို့ဒီNova Y61 မှာပါတဲ့ SoC လေးတစ်ချက်ကြည့်အောင်အဲ့တော့ဒီ device info တော့ကျွန်တော်ဆွဲထားပြီပေါ့နော်အဲ့တော့ CPU ကတော့ကျွန်တော်ဒီမှာအားလုံးမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် key in 910ပါပါတယ်အဲ့တော့ကျွန်တော် camera ရဲ့အရင်ဆုံးဝင်ကြည့်လိုက်အောင်အဲ့တော့မိုးထဲမှာအရင်ကြည့်မယ်ပေါ့မိုးထဲမှာဆိုရင်ကျွန်တော် pro move ပါမယ် slow move ပါမယ်slow move ပါတာကောင်းတယ်ပေါ့နော် slow motion ရိုက်ချင်တယ်ဆိုရင်တော့ panorama Huawei ဟို P ကျွန်တော်တို့ P9 တို့ P7 တို့မှာခက်စားခဲ့တဲ့ဒါ light painting နဲ့ရိုက်ချင်ရိုက်လို့ရမယ် time lapse တွေပြန်ပါမယ်နောက် moving picture ပါမယ် sticker တွေပါမယ် super macro ပါမယ် high resolution ပေါ့နော် high resolution ကတော့ကျွန်တော်တို့50 megapixel နဲ့ရိုက်ချင်တဲ့ဟဲ့ဆိုတော့ဒီ high resolution နဲ့မှာရိုက်ရမှာအဲ့တော့ကျွန်တော်တို့ high resolution နဲ့တစ်ချက်ဝင်ကြည့်လိုက်အောင်ကျွန်တော် detail အများကြီးရပါတယ် detail အများကြီးရပါတယ်ဒါဒီ high resolution 50 megapixel နဲ့ရိုက်တဲ့အနေအထားမှာ detail ကောင်းကောင်းရတယ်နောက်ဒါသူ့ရဲ့ကျွန်တော်တို့50 megapixel နဲ့ရိုက်တာပါကင်မရာတော့အဆင်ပြေတယ်ဗျကျွန်တော်တို့ဒီသူ့ရဲ့ portrait ကဒီ optimization လေးတကယ်ပိုက်ပါတယ်ကျွန်တော်လူနဲ့နောက်ကင် background ဖြတ်တာတော်တော်တက်တက်ရဲလေးဖြတ်ပေးတာကိုတွေ့ရတယ်အဲ့တော့အဆင်ပြေတယ်ကင်မရာကတော့ဒီဈေးတန်းထဲမှာပေါ့နော်ကျွန်တော်လောလောဆယ်ကင်မရာရွေးချယ်စရာရှားနေတဲ့အနေထားမှာ Y61 ကင်မရာလေးကဒီမီးရောင်တဲ့ setting ဂျာထဲမှာရိုက်တဲ့အနေထားမှာတော့ထွက်လာတဲ့ပုံရိပ်ကမစိုးဘူးဒါအပြင်မှာထွက်ရရင်တော့ဟို result quality အနေထားဘယ်လိုအနေထားရှိမလို့ကြည့်ရမှာပေါ့နော်ဒီမဲ့တော့ကျွန်တော်တို့ခဏရိုက်ကြည့်တဲ့အနေထားမှာသူဒီ image processing ပိုင်းကိုထွက်လာတဲ့ပုံရိပ်တွေကကောင်းတယ်ဆိုတဲ့အနေထားမှာရှိတယ်ပေါ့ဒီဈေးတန်းဝင်းကျင်မှာပေါ့နော်ဒီဈေးတန်းဝင်းကျင်မှာကျွန်တော်အခြားဟာတွေရိုက်လိုက်ရင်နည်းနည်းဖွာသွားတာတော့ပေါ့နောက် तू ကနိုင်မှုပါတယ်ဗျာနိုင်မှုလေးက
တော်မိုက်တယ်သူ image processing အရာကျွန်တော်တို့ဒီဟာတွေကအပြင်မှာဆိုအဲ့လောက်မလင်းဘူးပေါ့နော်ဆွဲတင်ပြီးတော့လင်းသွားတယ်ပေါ့နော်နောက်ပြီးတော့အရင်ဆွဲကြီးမှာပဲ noise ထားတယ်ဆိုတဲ့အနေအထားမှာရှိတယ်ဒီဈေးဝန်းကျင်မှာဆိုရင် Y61 ရဲ့ကင်မရာဟာလက်ခံလို့ရတဲ့အနေအထားကောင်းတယ်ဆိုတဲ့အနေအထားတခုရှိတယ်ပေါ့နော် selfie ပေါ့ selfie ကတော့ကျွန်တော်အကြီးမပါဘူး selfie ကင်မရာကတော့ဒါကျွန်တော်5 megapixel selfie ပေါ့ဒါပေမဲ့လည်း5 megapixel selfie ဖြစ်တယ်ဆိုလည်းပဲထုံးစံတိုင်းပေါ့ဗျာဒီကျွန်တော်တို့ခုနောက်ပိုင်းဖုန်းတွေရဲ့ image processing ဘိုင်းကကျွန်တော်တို့မျက်နှာကြီးကိုshort ပေးမယ်ပေါ့နော်ဒါပေမဲ့selfie ကင်မရာကပုံရိပ်ထွက်တာမစိုးဘူးဆိုပေမဲ့ဒီလေးရတာတော့နည်းတယ်ပေါ့နော်ဒါကတော့5 megapixel ရဲ့ထုံးစံတိုင်းပါပဲအပြင်မှာရရင်တော့ပိုလှရင်လာတယ်ပေါ့ဒါကတော့ကျွန်တော်ညလေးဖြစ်သွားတာဖြစ်တဲ့အတွက်ကတော့ဗီဒီယိုက unboxing ညပိုင်းရိုက်တာဖြစ်တဲ့တော့ noise တော့နည်းနည်းရှိရပေါ့နော်ဒါကတော့မီးရောင်နေကြောင်းလည်းနေမှာပါအပြင်မှာရရင်တော့ဒီတက်ပိုကောင်းရင်ကောင်းမယ်ဗီဒီယိုကတော့ကျွန်တော်ပြပေးမယ်1080p Full HD 30fps နဲ့ပဲရိုက်လို့ရတာတွေ့ရပါတယ်အဲ့တော့Y61 မှာကောင်းတာကင်မရာလေးတွေကောင်းတယ်ပေါ့နော်ဒါသူ့ဈေးတန်းအနေထားမှာကင်မရာစင်ပြေတယ်နောက်ပြီးတော့ကျွန်တော်ဒီမှာဟိုဟာတွေထည့်ထားသေးတယ်ပြလိမ့်မယ် fingerprint ဟာနော်သူ side mount fingerprint လေးကမြင်ပါတယ်ဒီမှာတော့အခုမြင်နေရတာတော့ Huawei Nova Y61 လေးရဲ့ရုပ်ထွက် quality အနေထားပါသူ LCD ကမဆိုးပါဘူးအယောင် color အနေထားပြတဲ့အနေထားတစ်ခုမှာဒါပေမဲ့ကျွန်တော် contrast ကတော့နည်းလို့ခံစားရတယ်ဘာလို့ဆိုတော့တချို့နေရာလေးတွေမှာဆိုဒီအလင်းအမှောင်ပြတဲ့နေရာမှာတိတ်သဘောမကျဘူးကျွန်တော် personally ကပြီးရင် speaker ကတော့ဒီထိပ်လေးမှာပဲပါတယ်ပေါ့ speaker အတန်ကတော့ကျယ်တယ်ဆိုတဲ့အနေထားမှာရှိတဲ့ speaker တစ်ခုဖြစ်ပါတယ်နောက်ဖုန်းတိုင်းပေါ့ဗျာဒီဈေးဝန်းကျင်ဖုန်းတွေအတိုင်းကျွန်တော် viewing angle နည်းတယ်ပေါ့ဒီလိုမျိုးကျွန်တော်ကြည့်လိုက်မယ်ဆိုရင်တက်ရှိနေတယ်ဆိုရင်တော့ဒါလင်းလင်းမြင်ရတယ်ဆိုတဲ့အနေထားမှာဒီလိုမျိုးအဆောင်ကြည့်ရင်တော့ viewing angle ရတာတော်တော်နည်းပါတယ်ပုံမှန်အယောင်တွေပေါ့ဗျာကျွန်တော်တို့ဒီမှာအစိမ်းတွေပြရတယ်အနီတွေပြရအဝါတွေပြရဆိုတဲ့နေရာမှာအဲ့အယောင်တွေကအလင်းပေါ့နော်အလင်းပေါင်ပြရတဲ့ contrast နေရာမှာ contrast လေးကနည်းနည်းလေးနည်းလို့ခံစားရတယ်အဲ့ဒီအတွက်ကျွန်တော်ခါလေးကျရင် detail ကကြည့်ရချိန်မှာတိတ်မရဘူးဒီလိုမျိုးဖြစ်တယ်ပေါ့ဗျာအဓိကလည်းဒီ 720p resolution ကြောင့်လည်းပါပါမယ်အခုမြင်တွေ့ခဲ့ရတော့ Huawei Nova Y61 လေးရဲ့ရုပ်ထွက်အသွင်အနေထားကိုမြင်တွေ့ခဲ့ရဖြစ်ပါတယ်။ display ကတော့ဗျာ Full HD Plus ပိုင်းကောင်းမယ်။ဒါပေမဲ့ 720p ရဲ့ပါတာဆိုတော့တိတ်ပြီးတော့အားမရဘူး။ display ပိုင်းအနေနဲ့အတန်ကတော့ဒီဈေးဝန်းကျင်မှာ mono speaker တစ်လုံးနဲ့ပါတယ်ဆိုပေမဲ့ကျဲတဲ့ထဲမှာပါတဲ့ speaker ဖြစ်တယ်။ Nova Y61 ကိုမှာရမယ် mobile media graphics setting နဲ့ဆိုရင် refresh rate က high နောက် graphic height ပဲရမယ်။ F4 တော့မပွင့်ပါဘူး။အဲ့တော့တစ်ခါလေးပြခဲ့တာပေါ့နော်။ဆန်းတော့ကျွန်တော်တို့မဆန်းတော့ပါဘူးကီးရင်910တွေကအားလုံးလက်ထဲမှာလောလောဆယ်ရှိပြီးသားတွေပဲပေါ့နော် Huawei Nova Y61 လေးကို unbox လုပ်ပြီးတော့ first impression အနေနဲ့ကျွန်တော်ပြောရမယ်ဆိုရင်ဒီခဏတာဆန်းလိုက်တဲ့အချိန်မှာသဘောမကျဆုံးအရာတွေကိုအရင်ဆုံးပြောပါဟဲ့ဆိုရင်သူ့ရဲ့ display ကြီးကိုတော့တိတ်အားမရဘူးတိတ်သဘောမကျဘူးသဘောကျတဲ့ဟာတွေကတော့ဒီဈေးဝန်းကျင်မှာ9000 mAh battery 22.5 watt ပါတာလေကောင်းတယ်နောက်ထပ်မိုက်တာကဒီဈေးဝန်းကျင်ကျွန်တော်တို့ကင်မရာကောင်းကောင်းရိုက်လို့ရတဲ့ဖုန်းတွေရှားနေတဲ့အချိန်မှာဒီကောင်းရဲ့ကင်မရာလေးရဲ့ဒီ15 megapixel ရတဲ့ detail result ကကောင်းတယ်ဆိုတဲ့အနေအထားတစ်ခုမှရှိတယ်ဒီဈေးဝန်းကျင်ကင်မရာတွေပေါ့နော်ဒီဈေးဝန်းကျင်ဆိုတာကျွန်တော်တို့Note 11e တို့ Note 10 5G ဘာညာတွေနဲ့ရှင်းလိုက်တဲ့ဟိဆိုတော့သူ့ကင်မရာလေးကအဆင်ပြေတယ်ကောင်းတယ်ကင်မရာတော့ကောင်းတယ် Google service ကတော့ထုံးစံတိုင်းသုံးလို့ရမှာမဟုတ်ဘူးကျွန်တော်တို့ Huawei app gallery ကနေပြီးတော့ software တွေ download လုပ်ရင်လို့ Pedal set ကနေရှာပြီးတော့ download လုပ်ရင်လို့အဲ့လိုလုပ်ပြီးတော့ပဲသုံးလို့ရမယ်အဓိကပြောချင်တာတော့ Huawei ကနေပြီးတော့ဈေးတက်တာဆုံးဖြစ်တဲ့ Nova series တစ်လုံးဟာဈေးကွက်ထဲမှာရောက်နေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာလည်းဆုံးသက်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ